ကျွန်တော်ပြောင်းကလေးရဲ့ညရင်ငါမောင်ရင်ဝဲဝင်းရိုးဆုံးအချစ်ကပါနဲ့တင်စားလိုက်ရတာကွယ်မမဝါရဲ့ပြညိုးနှဲ့သွေးရင်ကြည့်တဲ့သူရဲ့စကားတီးတာအနာမအီပါပြောနေစမ်းကွယ်အနာမနေပါမယ် ချစ်ရှင်မိုးရဲ့မြေမြေပြင်းရဲ့ကျဲကြောက်ဆက်ရဲ့အေးမြချင်းဆိုတာမောက်မြစ်တာပါမောင်လေးချစ်ရဲ့နားကဘယ်မှမသွားပဲချစ်ရဲ့စကားလေးတွေကိုတနေကုန်ထိုင်ပြီးနားထောင်နေကြမှာလေချစ်ရဲ့မင်းတာလိုက်တာမောင်ရင်ဒါပေမဲ့မဖြစ်လဲနွဲ့ရကြီးကြီးတို့အိမ်မှာအဖော်လားနေရတာမှန်လားလို့အဲ့ဒါဘာဖြစ်လဲလို့နောက်ပြီးမောင်နဲ့နွဲ့စကားပြောရင်ကြီးကြီးကမကြိုက်ဘူးဟော ပြောရင်ဆိုရင်ဟိုမှာជីជីလာနေပြီမောင်အော်မောင်သိန်းတာဘယ်တော့ရောက်နေတယ်လဲကွယ်အော်ခုနေမှာပဲခင်ဗျာဟဲ့မင်းတို့ကဒီမှာပါလာလို့ကြည့်လဲသွားစားဟုတ်ကဲ့သမီးသိသိရှင်းမမေးဒီမှာသမီးကိုမောင်သိန်းနဲ့ရောက်နေတယ်ဟဲ့လာလာပြီမမေးလာပြီမျက်နှာငယ်ချစ်သူလေးမို့ကွယ်အပြက်လှဲပြစ်မယူချွေးဖို့ရွယ်တစ္စာရွက်စကားသာဆုံးမဲ ညစ်တာတဲ့သမားတာပိုးလေးမောင်ရင်မတန်ရိုးစင်မှာသူ့အပေါ်မှာကြီးမားဟောလာပါလေအချစ်မျက်နှာလေးမယင်အိမ်မထဲမှာ၆ကဘာဘောကလွင့်စင်ကြပြီမယင်လေမှာခံစားရပါလေချစ်တဲ့သူကလွယ်ရင် ไก่เด็ดหรือว่าล้วยยิ่งเนี่ยสีเด้มาหล่าได้ตัวเมียเฮ้มองเด้มาติดสาชูกาเป็นไม่คลีมามองไม่ฉิไหนมากวยอกูรู้เมียนี่ติ่งไหนน่ะเวอะพี่รู้เลยติ้นๆเพิ่นเลยอกูเหี่ยวอ่ะแลบิ้งโหญาญอี้โหพี้หลุติ่ละไอ้เจ้าก็เหรอ အခုလေတင်းတင်းမှာယောဂတခုဖြစ်နေတယ်ရှေ့ဘာယောဂလဲဟင်ဘာယောဂအားမှာလဲအဲ့ကိုရဲ့အခုကိုချစ်နေတဲ့ယောဂဘောလို့ကိုချစ်နေတဲ့ယောဂတည့်ဩော်တင်းတင်းလည်းဘာလို့ရှောက်ပြောနေလဲအခုတင်းတင်းအဲ့လိုမဆာနဲ့ငိုပြလိုက်ပါတည့်လားကဲလာစမ်းမအောင်မရွှေနှွေရဲ့လာပါပြီជីជី ยิงองค์ก็เป็นตะคาเปียวมาล่ะหิงเปียวซะหมองตีนตันลายหิงไอ้คาบิสกาไม่เปียวหรอกกูโซดาไม่นี่ดล่ะเฮ้มันไม่บ่าวជីជីเหรอตูก็หล่าเปียวลูกเปลี่ยนเปียวมิดาวะตูก็ไปเปียวๆไม่เปียวๆหิงบ้ามากก็ไม่เปียวหรอกกูโอเคជីជីมาใจบุซอยนอกกูกระโดดออกมาไม่เปียวหรอกบ่าวជីជី ခတမျိုးပါပဲကွယ်မချစ်သူနဲ့တွေ့ရတာလဲဒုက္ခပါပဲကွယ်ဘသူတွေမာယာနှောင်းလို့ရှာတထောင်နဲ့စကားချူအောင်ငယ်သူစိတ်ကောက်တာလေးလောက်မခင်တွေ့မို့ဘောငွေလာမင်းကြွေကြတဆင်းပါစီကွယ် ตุยไม่อยากได้หม่องหัวชินเน่ญิตตาโหนอู้ซ้ามาเพลติสสาสู่บูทาบาเรโก
ကိုကြည့်ရတာတမျိုးပဲဘာဖြစ်လို့လဲဟင်တင်းပြီးဟိုစကားမပြောရင်လို့လားကိုရဲ့ဟုတ်ပါဦးတင်းရဲ့ဘာလို့ရှောက်ပြောနေတာလဲကို့အတွင်းနဲ့ကိုပါတင်းတင်းသိပါတယ်ကိုရဲ့ကိုကတင်းတင်းကိုမချစ်ပါဘူးချစ်ပါတယ်အကိုညီမလေးလိုပဲချစ်တယ်ညီမလေးတယောက်တည်းပိုးပြီးကိုချစ်ရမယ်နော်ဟုတ်ခက်လာပါလားတင်းတင်းရဲ့ချစ်ယူအယူရပြင်းနေဘဝဆိုရရေရေဝေးပန်းလို့မလန်းနိုင်ပါလေဆယ်စင်းနေရင်မကလွမ်းမှန်းလို့အခန်းဆက်ပါရဲ့လွမ်းလမ်းရဲ့တရားဝဲနေဆိုရင်လဲစိတ်ကလေညဆိုရင်လဲမောင်အိတ်မရပါလေမျက်လုံးအစုံကိုမိဖြားထားပြီမဲ့သူ့မျက်နှာလေးရွယ်နေပါလေစကားလာပြောသလိုနဲ့မောင်ကိုကြည့်နေသူရဲ့စိတ်မှမှန်းစားသူ့ကိုပဲတတိယနေပါလေမောင်နဲ့မတွေ့ရတာလဲတော်တော်ကြာသွားပြီမောင်တယောက်နေမကောင်းရင်လားမသိဘူးဘာလို့စဉ်းစားနေတာလဲနှုတ်ရဲ့အော်ရှင်တီယိုဘယ်တော့မှရောက်နေတာလဲကျမနားကိုမကန့်နဲ့တော့ဒါပဲကိစ္စအချစ်ကိစ္စပေါ့နှုတ်ရဲ့အချစ်ကြည့်တော့လေအကိုကြီးပြောပြီးပြီကဲနှုတ်အကိုကြီးမေးထားတဲ့အဖြေကလေးတီးပြစီလားအချစ်ရဲ့စကားပြောရင်ကောင်းကောင်းပြောနော်လူကိုတို့လားထိလားတော့မလုပ်နဲ့နည်းနည်းလေးချစ်ပြစီကွနော်အော်နှုတ်နှုတ်နှုတ်သားမချစ်တော့မလုပ်ဘူးလားကဲအာစီနေတော့ကွယ်မမနဲ့တင်းတင်းတို့အိမ်မမနေချင်တော့ဘူးဘာဖြစ်လို့လဲမမနဲ့ပေးလာလို့ပဲရီမမျိုးတော့မယ်ညီမရေရှင်ကိုတိတ်နေလိုက်နာနှုတ်ဆက်သွားတယ်လို့ပြောလိုက်ပါနော်အော်မမနဲ့ရေอยู่ลุอมงเปดละกวยลั่ลละจิ่งเนี่ยเมียเมียสิ้นเยสิ้นเปดละเต็งงะเลลุกะบาปะปี้รอโมโบกัดเนบาซีกวยช้างเหงเมียงเหงปินแลมะซูท้าเนตะมุฑยายีชาบาดิอุงกวยเปี่ยวต้อสู่โกရရင်တွေ့ရမှာမို့မတွေ့တွေ့အောင်ရှာမယ်မတွေ့တွေ့အောင်ပဲမင်းကိုမောင်းရှာမယ်မောင်းလိုက်လာတယ်ဟုတ်လားဟင်လေဝင်းတာလိုက်တာမောင်းရေကဘာကိုဖြစ်မယ်ဆိုရင်ပြက်နိုင်ပါရဲ့နှွေရဲ့တမောက်ရရဲ့ဆိုတာကလည်းခန်းချောက်နိုင်ပါတယ်အဲဒါပေမဲ့နှွေနဲ့ပုံမှာချစ်တဲ့မောင်းချစ်ကဘယ်တော့မှပြက်ပြုံသိရလားသိပါရဲ့ရှင်အဲ့ဒါကြောင့်မို့လဲမိတ္တကိုယူပြီးအမုံပေးတော့တဲ့နှွေကိုမတွေ့တောင်ရှာယူလိုက်လာခဲ့တာဘောအချစ်ဒီလိုတော့မပြောပါနဲ့ကွယ်ဘာဖြစ်လို့လဲမောင်းဝင်ချစ်တာလေဖခင်မတစ္ဆာဆိုပြီးကြိမ်ပြောင်းဝင်มาတယ်မောင်းရဲ့တစ္ဆာဆိုရတဲ့ဘောအခုလို့နှွေတော့ကိုပြန်ခဲ့ရတာလဲမောင်းဝင်မချစ်လို့မှမဟုတ်ပဲဘာဖြစ်လို့လဲဟောကိုုံတိုင်းဝိုင်းထဲမှာမနေဝန်းလို့ပါမောင်းရဲ့ဩဒါဒီမောင်းအားလုံးသိပါတယ်နှွေရဲ့ကဲထားလိုက်တော့နော်ဩဒီမောင်းအားလုံး
နွဲ့နွဲ့ကိုအပြစ်မတင်ပါနဲ့လို့နော်နွဲ့နွဲ့ကိုဘယ်တော့မှအပြစ်မတင်ပါဘူးတဲ့ဗျာပြောနေချင်ရဲ့နှွေနှွေကိုအပြစ်မတင်ပါလေတောင်းမှန်ပါလေနှွေနှွေကိုအပြစ်မတင်ပါနဲ့မပြောနေချင်ရဲ့မောင်သေးရဲ့မှာထားလို့ကွယ်သမှုရရဆောင်ကလေးနဲ့တယုတ်တရားမောင်ထွေးမယ်ချစ်သေးလေးမရစီမောင်ရဲ့အသက်ပေးပြီးတော့မောင်ချစ်မယ်ယုံမာတော့မီရဲ့တကယ်နွဲ့နွဲ့ဟိုအပြစ်မတင်ပါဘူးကွယ်